မန္တလေးမှာနောက်ဆုံး3ရက်အတွင်းတရက်ကို COVID-19 လူနာ100ကျော်ရှိပေမဲ့လူတွေကတော့ပုံမှန်သွားလာနေကြပြီးတော့ COVID စီးကံတွေလိုက်နာတာအားနည်းနေကြပါတယ်။နိုင်လင်းဦးသတင်းပေးပို့ထားပါတယ်ရှင်။မန္တလေးမှာ COVID-19 ရောဂါပိုးတွေလူနာနိုဝင်ဘာလ13ရက်နေ့က104ဦး၊နိုဝင်ဘာလ14ရက်နေ့က106ဦးနဲ့နိုဝင်ဘာလ15ရက်နေ့မှာတော့135ဦးထိရှိခဲ့ပါတယ်။ပိုးတွေလူနာတစ်နေ့ကို100ကျော်ရှိလာသလိုတရက်ထက်တရက်လဲပုံများလာပါတယ်။ဒီလိုပိုးတွေများလာပေမဲ့လမ်းတွေမှာပုံမှန်သွားလာနေကြပြီး mask တက်ပဲသွားလာနေသူတွေပါရှိတာကြောင့်စီကံတင်ကြဖို့လိုနေတယ်လို့မြို့ကန်တချို့ကဆိုကြပါတယ်။ကျွန်တော်တို့အပြင်မှာတွေ့နေတဲ့အခြေအနေကစီကံလိုက်နာမှုကတော့တော်တော်လေးတော့ပြန်ပြီးတော့လောရမဲ့သဘောရှိတယ်။တော်တော်လေးနည်းတယ်ပေါ့နော်။ mask တက်အခြေအနေပါညာပေါ့ကျန်းမာရေးမှာအဓိက mask တက်အခြေအနေအဲ့ mask တက်အခြေအနေမှာတော့ဟိုတော်တော်တက်ကြအောင်တွေ့ရတယ်။တချို့ရောမတက်ကြဘူးပေါ့။စီကံထိတိမှုကတော့အတော်လိုပါတယ်။ထုတ်တဲ့စာနဲ့အောက်ခြေပိုင်းအခြေအနေကတခြားလူမျိုးဖြစ်နေတယ်လို့ဒီလိုအပြင်မှာသွားတာလာတာကအဲပုံမှန်အတိုင်းဖြစ်နေတာလဲဆိုတော့ဟိုလူကြီးရဲ့စားဝတ်နေအခက်ခဲကြောင့်ပေါ့နော်သွားလာလှုပ်ရှားနေရမှသာလေဒီစားဝတ်နေအတွက်ကြည်လည်စီမဲ့ဆိုတဲ့အတွက်ကြောင့်မလို့ပဲဒီတိုင်းသွားလာနေကြတာပေါ့နော်ဟိုမကြောက်တာမဆိုးရိမ်တာတော့မဟုတ်ဘူးသို့တော်မဖြစ်တာမလွဲတာမရှောင်တာတဲ့အတွက်ကြောင့်သူသွားလာနေကြတာပဲဖြစ်တယ်ပေါ့နော်ဟိုယောဂနဲ့ပတ်သက်ပြီးတော့ဒါဟိုသက်ဆိုင်ရာအဖွဲ့အစည်းတွေအကုန်လုံးကလည်းအချိန်နဲ့အပြည့်အကုန်လုံးလှုပ်ပြီးလှုပ်နေတာပဲပေါ့နော်။ဒါအပြင်မန္တလေးခရိုင်အတွင်းကအမရပူရမြို့နယ်မဟာအောင်မြို့နယ်နဲ့ချမ်းအသာသာမြို့နယ်တို့ကိုစတေးအောင်သတ်မှတ်ထားပေမဲ့အပြင်တွေသွာလာနေကြပြီးအရင်ကရက်ကွက်အလိုက်စစ်ဆေးတာတွေရှိပေမဲ့အခုကစစ်ဆေးတာတွေမရှိတော့ပါဘူး။ပိုးတွေအတီးပြူလူနာတွေကိုကန်တော်နရီဆေးရုံ၊ဂရင်300တင်ကြားရေးဆေးရုံ၊တိုင်းရင်းဆေးရုံနဲ့ ARD စင်တာတို့မှထားရှိကလုံလောက်တဲ့အနေအထားဖြစ်တဲ့အပြင်လိုအပ်ပါကလုံသမားဆေးရုံမှာပါထားဖို့ပြင်ဆင်ထားပြီးဖြစ်တယ်လို့သိရပါတယ်။ပိုးရီလူနာတွေဟာမန္တလေးမြို့ပေါ်မြို့နယ်တွေကအများဆုံးဖြစ်ပြီးလူဦးရေထူထပ်တဲ့အတွက်ဖြစ်တယ်လို့မန္တလေးတိုင်းဒေသကြီးပြည်သူ့ကျန်းမာရေးနဲ့ကုသရေးဦးစီးဌာနဦးစီးမှုကဆိုပါတယ်။ကျမတို့ရဲ့အဓိကအခုပြဿနာလေးနည်းနည်းရှိနေတာကတော့မန္တလေးတောင်တောင်၅မြို့နယ်ပါရှင့်။၅မြို့နယ်ဟာတစ်ကလူဦးရေထူထပ်မှုတအားများပါတယ်။လူဦးရေထူထပ်မှုများတဲ့အခါမှာကြောက်နေတရနီးစပ်မှုရှိတယ်။ဒီယောဂါကလည်းကြောက်နေတရနီးစပ်မှုရှိတယ်။အသက်ရှူလမ်းကြောင်းကကူးတာကြောင့်ကိုယ်ဆက်မှုလုံးမြန်တယ်။အဲ့တော့မှန်ပါတယ်ဒီလဒီရဲ့ပိုင်းအတွင်းပေါ်တော့ရေပိုင်းတွင်းဆိုတာ10လပိုင်းနဲ့ဒီ17လပိုင်းမှာကျမတို့ case တွေများလာပါလိမ့်ရှင်ဆေးရုံကြီးမှာလာပြတော့လူနာများရဲ့အရေးအတွက်တွေများလာပါတယ်အဲ့ဒီအရေးအတွက်ပေါ်မှာမူတည်ပြီးတဲ့ခါမှာကျမတို့ကနေပြီးတော့ခုနလိုပေါ့ positive နဲ့ထိတွေ့လူနာတွေကိုကျူထားအဲ့ဒီကျူတွေကိုပြန်ပြီးစစ်တဲ့အချိန်မှာအဲ့ဒီကျူတွေကလည်း positive ထွက်မှုလေးတွေများလာပါတယ်ဒီရဲ့ဘိုင်းတွင်းဆိုလို့ရှိရင်ကျမတို့80 90အဲ့ဒါလောက်အထီကိုနေ့စဉ်နေပါထွက်ပေါ်လာတယ်ပိုးတွေလူနာတွေထားဖို့နေရာအလုံးလောက်ရှိပေမဲ့ထိတွေ့သူတွေကွာရန်တင်းထားဖို့အတွက်အခက်ခဲရှိနေတာကြောင့်မန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်ရဲ့လမ်းညွှန်ချက်နဲ့မြို့နယ်အလိုက်ကွာရန်တင်းစင်တာတွေထားဖို့ဆောင်ရွက်နေပြီလို့သိရပါတယ်။မန္တလေးတိုင်းဒေသကြီးမှာ COVID-19 ရောဂါအတည်ပြုလူနာ3000ကျော်ရှိပြီးနိုဝင်ဘာလ15ရက်နေ့ထိသေဆုံးသူ18ဦးရှိပါတယ်။လက်ရှိဆေးရုံတက်နေရသူကတော့900ကျော်ရှိတယ်လို့မန္တလေးတိုင်းဒေသကြီးအစိုးရဖွဲ့ကထုတ်ပြန်ထားပါတယ်။ကျွန်တော်နိုင်လင်းပါ